နေတဲ့လာနေတဲ့မရဲ့ဆန်းဆန်းပြပြမဝဲပါနဲ့လာကွယ်ကဘာကြော်တဲ့မင်းသမီးတောင်ငိမ်မောလို့တဲ့မရဲ့လာတွေရဲ့မုံမြင့်ထက်ကငွေကျဲကလေးလိုပဲတောက်ပါလို့နဲ့ဒီမျက်လုံးတွေနဲ့ဖန်စာညိုရတဲ့မေလိုမရနိုင်မရဲ့ပြိုနေတဲ့ထူကြလို့နဲ့မရဲ့အလားတွေလဲဟိုချိန်ဘွားကတောင်းစုဖြစ်မယ်ရှုခဲ့ရသူရဲ့နဲ့လေမရဲ့ကြောင့်နဲ့ချိန်နိုင်မယ်